ကောင်းကောင်းချင်တာကနေပြီးတော့တပံပြန်လဲပြီးတော့ကြိုးဆိုပါလေ။အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ကောင်းကောင်းချင်တာကနေပြီးတော့အများသာပညာရေးဗီဒီယိုလေးတွေသင်ခန်းစာလေးတွေတင်ပြနေတယ်မှာ YouTube နဲ့ပတ်သက်ပြီးတော့လည်းကောင်း Facebook နဲ့ပတ်သက်ပြီးတော့လည်းကောင်း Messenger နဲ့ပတ်သက်ပြီးတော့လည်းကောင်းတဲ့အခြားသူတွေကိုသူတို့ရစရာများအောင်လည်းစင်ပြေလို့တင်ပြနေတာဖြစ်ပါတယ်။အဲ့တော့အခုဒီဘက်မှာတော့ကျွန်တော်တို့ Facebook မှာကျွန်တော် post ဓာတ်ပုံတွေတင်တဲ့အချိန်မှာကျွန်တော်ကဘယ်သူဖြစ်ကျွန်တော်တို့မမြင်စေချင်ဘူးကျွန်တော် post တွေအဲ့တော့မမြင်စေချင်တဲ့လူတွေကိုကျွန်တော်ဒီမှာကျွန်တော်တားပြီးတော့ကြံတဲ့လူတွေကို post တယ်ကို့ဟိုပေါ့ friend နေတဲ့ကနေပြီးတော့ကိုဘယ်သူတွေတော့မမြင်စေချင်ဘူးအဲ့လူတွေမပို့ဘဲနဲ့တားလို့ရတယ်လို့နောက် friend နေတဲ့ကရွေးပြီးတော့ဘယ်သူမှတီးတန့်ပို့ချင်ပါတယ်ဆိုပြီးတော့လူရွေးပြီးတော့လည်းကျွန်တော် post တွေဓာတ်ပုံတွေကိုမြင်အောင်ပို့လို့ရပါတယ်အဲ့လိုမျိုးရွေးချယ်ပြီးတော့ပို့ပိုင်ခွင့်လည်းပဲဒီ Facebook မှာအဲ့အခွင့်အရေးတွေပေးထားပါတယ်အဲ့ setting လေးတွေလုပ်ပေးထားပါတယ်အဲ့တော့ဘယ်လိုလုပ်တယ်လဲဆိုတာကိုကျွန်တော်လေ့လာကြည့်အောင်ပါဟုတ်ကဲ့ပါကျွန်တော်တို့ဒီမှာကျွန်တော်ပုံတင်မှုအတွက်ကိုအမဆိုပါဆိုကျွန်တော်တို့ဒီမှာဖိုတိုကျွန်တော်ဓာတ်ပုံတင်မယ်ပေါ့လေနော်ဘယ်ပုံတော့မှာဖိုတိုကျွန်တော်ဒီအပေါ်မှာဖိုတိုဆိုတာရှိပါတယ်နှိပ်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာဒီတွေကကျွန်တော်ရဲ့ gallery တွေကနော်ဓာတ်ပုံတွေကကျွန်တော်ပုံတော့ပုံရွေးလိုက်မယ် next နှိပ်လိုက်မယ်အဲ့ကျွန်တော်ဒီကန်းကော channel ပေါ့နော်ဒီပုံကျွန်တော်တင်နေတယ်အဲ့တော့ဒါလေးကိုကျွန်တော်မဆာရိုက်ပါမယ်အဲ့ကျိုးလို့ပါလဲဆိုရင်ဆိုင်အဲ့တော့အဲ့မှာဒီကန်းကော်ဆက်လူပွဲဒီအောက်မှာ public နဲ့ album ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီပို့စတဲ့ဒီဓာတ်ပုံနဲ့ဒီစာသားနဲ့ကျွန်တော်ဘယ်သူတွေကိုမပို့စေချင်တာလဲအဲ့ဒါလေးတစ်ချက်ကျွန်တော်ဒီ public ဆိုတဲ့အကွက်လေးကိုကျွန်တော်နှိပ်ကြည့်လိုက်ပါနှိပ်လိုက်ရင်သူ who can see you are post နော်ဘယ်သူကိုမြင်စေချင်လဲဆိုတော့ကျွန်တော်တော့ public လုပ်ထားတော့ကျွန်တော်တင်လိုက်ရင်ကျွန်တော်ဒီမှာ add ထားတဲ့ကျွန်တော် friend တို့ပါလို့သုံးမဟုတ်လဲ friend မဟုတ်တဲ့လူတွေအကုန်လုံးဒါမြင်နေမှာဒါကြောင့် friend နှိပ်ထားရင်တော့ friend ਆ ပဲတွေ့အောင်အဲ့တော့ကျွန်တော်အခုမဟုတ်ဘူးဘယ်သူတွေကိုတော့ကျွန်တော်မတွေ့စေချင်ဘူးဆိုပြီးရွေးချယ်ချင်တာကိုဒါကြောင့်မလို့ friend accept ဆိုရတယ်เนาะဒီတငယ်ချင်းမှာတော့ပါဆိုတဲ့အကွက်လေးကျွန်တော်နှိပ်လိုက်ပါမယ်နှိပ်ပြီးရင်တော့ဒီတည်းကဆိုပါလို့မှာပဲအောင်အောင်ပေါ့เนาะဒီမှာကျွန်တော်အောင်အောင်ကိုမမြင်စေချင်ဘူးသူ့ကိုနှိပ်လိုက်မှာဆိုရင်သူ့ကိုဒီမှာအနီရောင်လေးနဲ့အနောက်လက္ခဏာလေးလို့ပြပြီးနောက်ကအောင်အောင်ဟိန်းသူရဲ့ဒီမြောက်ပေါ်လေးဆိုပါလို့ကျွန်တော်ဒီမြောက်ကိုမမြင်စေချင်ဘူးကြံတဲ့လူတွေဒီထဲမှာကျွန်တော် friend လို့ထားလို့အားလုံးကိုကျွန်တော်တမြင်စေချင်တယ်သူတို့နှစ်ယောက်ကလွဲလို့ကြံတဲ့လူမမြင်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်အခုလို့ကျွန်တော်ဒီနှစ်ယောက်ကိုဒီမှာအဲ့လိုနှိပ်လိုက်ရင်အနီရောင်လေးတွေဖြစ်လာရင်ဒါသူတို့နှစ်ယောက်ကိုသွားမှာမဟုတ်တော့ပါဘူးဟုတ်ကဲ့သွားလိုက်ပါမယ်သွားလိုက်ရင်ဒီမှာကျွန်တော်ခုန friend ဆိုတဲ့အကွက်မှာကြည့်လိုက်ပါ friend except အောင်အောင် and အောင်အောင် hey လို့ဆိုပြီးတော့ဒီမှာစာတန်းလေးထိုးပေးထားပါတယ်ဆိုလို့ရှိရင်အဲ့ဒီနှစ်ယောက်ကိုဒါဒီ post ဆိုကျွန်တော်ဒီစာသားနဲ့ဒီဓာတ်ပုံကြီးရောက်မှာမဟုတ်တော့ပါဘူးအဲ့ဒီကလွဲလို့အဲ့ဒီနှစ်ယောက်ကလွဲလို့ဂျန်တဲ့လူကျွန်တော်ဒီမှာရှိတဲ့တငယ်ချင်းအားလုံးစီဒီ post ကရောက်ပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒါကိုကျွန်တော်ဒီ share လေးနှိမ့်လိုက်ရင်ဖြင့်ဒီ post ကခုနနှစ်ယောက်ကလွယ်လို့ခုနအောင်အောင်နဲ့အောင်အောင်ဟိမ့်နေဆိုလို့နှစ်ယောက်ကလွယ်လို့ကြံတဲ့တငယ်ချင်းအားလုံးစီရောက်ပါမှာဖြစ်ပါလိမ့်ခင်ဗျာအဲအဲ့တော့နောက်တစ်ခုကျွန်တော်ကြည့်အောင် discuss နာမပေါ်နေဆိုအဲ့တော့နောက်တစ်ခုကျွန်တော်ကဆိုပါစို့ကျွန်တော်စာရေးချင်တယ်
ကျွန်တော်အဲ့မင်္ဂလာပါဆိုရစာတော့မဟုတ်ဓာတ်ပုံပေါ့နော်မဓာတ်ပုံလဲဆိုဓာတ်ပုံလဲဖြည့်ကျင်တယ်ဆိုပါဆိုခုနလိုပဲကျွန်တော်ဒီဓာတ်ပုံတော့မဟုတ်ဗီဒီယိုပေါ့လေနော်ကျွန်တော်ဒီဓာတ်ပုံနဲ့ဒီစာသားလေးမင်္ဂလာပါဆိုရစာသားလေးကိုကျွန်တော်မှာကျွန်တော်သိရင်နေတဲ့သုံးဖို့ကျွန်တော်သိပို့စီရင်တဲ့လူတယောက်ပေါ့လေနော်သူ့ကိုပို့ရင်လည်းခုနလိုပဲဒီကန်းကော်ဆိုတဲ့ဒီစာတန်းလေးအောက်မှာ public ကဘာလုံးပုံလေးရှိပါလေအဲ့ဒီအကူတစ်ချက်ထောက်လိုက်ပါထောက်လိုက်ရင်ဒါ public ဆိုရင်ဒါဘာလို့မဆိုဘူးကျွန်တော်မှတ်အခုကတီးတန့်တယောက်တည်းကိုပို့ကျင်တာတီးတန့်တယောက်တည်းသုံးဖို့နှစ်ယောက်သုံးယောက်ပေါ့နော်ရွေးလို့ရပါတယ်အဲ့တော့ကျွန်တော်စီမိုးကိုဇက်သွားလိုက်မယ်အဲ့တော့အဲ့မှာစီမိုးသွားလိုက်ရင်အောက်မှာ specific friends ဆိုတော့အထူးတီးတန့်တငယ်ချင်းများဆိုပြီးတော့ဒီလိုက်မှာဒီအကွက်လေးရှိပါတယ်နော်အဲ့တော့ဒီနှစ်တော့နံပါတ်4အကွက်ပေါ့နော်အဲ့ဒါကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်အဲ့တော့မှကျွန်တော်အထူးတီးတန့်ကျွန်တော်ဥပမာဖြင့်အောင်းအောင်းကိုပဲပို့ချင်တယ်ဆိုပါလို့ဒီမှာတော့အောင်းအင်္ဂလိပ်လိုပဲရေးထားတယ်အောင်းပေါ်လိုက်ပါနော်တော့အောင်းဆိုတော့check mark လေးဖြစ်တာကျွန်တော်နှိပ်လိုက် check mark လေးဖြစ်သွားတယ်။အောင်းဝဲကျွန်တော်ပို့ကြတယ်။ဒါမှမဟုတ်လားအောင်းဟင်းသူပို့ကြတယ်နှိပ်လို့ဒါမှမဟုတ်ထားလိုက်ပါကျွန်တော်ဒီတောက်ကိုပဲပို့ကြတယ်ပေါ့နော်။တောက်ထပ်ပို့ခြင်းကျွန်တော်ဒါ right click နှိပ်လိုက်မယ်။အဲ့ဒါဆိုရင်ကျွန်တော်ပြန်နောက်ပြန်သွားလိုက်မယ်။နောက်ပြန်ပြန်သွားလိုက်မယ်။ဟောသွားလိုက်ရင်ခုန public ဆိုတဲ့အကွက်ကိုကြည့်ပါအဲ့မှာအောင်းအောင်ဆိုပြီးတွေ့လိုက်မယ်။အဲ့ကျွန်တော်ဒီဟာကို share ဆိုပြီးကျွန်တော်အခုနှိပ်နိုင်လို့ရှိရင်ဒီ post နဲ့ဒီ dot ပုံနဲ့ဒီ post ဟာအောင်းအောင်တောက်ထဲကိုပဲတီးတန့်ရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုပုံစံနဲ့ကျွန်တော်တို့လူရွေးပြီးတော့ဒီလိုမပို့ခြင်းပါဘူးဆိုလဲခုနကျွန်တော်ပြတယ်ဟာလာ friend accept ဆိုတဲ့အကွက်မှာရွေးနှိပ်ပြီးတော့အဲ့ဒီနာမည်ရွေးနှိပ်ပြီးတော့ကျွန်တော်တားမြင်နိုင်သလိုဒီလူတဦးတယောက်ထဲသို့မဟုတ်နှစ်ဦးနှစ်ယောက်သုံးယောက်ပဲဖြစ်ဖြစ်ပေါ့နော်ရွေးပြီးပို့ခြင်းလဲပဲကျွန်တော်တို့ specific friend ဆိုတဲ့အကွက်လေးမှာနှိပ်ပေးခြင်းဖြင့်ရွေးချယ်ပြီးကျွန်တော်တို့ရဲ့ဓာတ်ပုံနဲ့ post တွေကိုပို့ပေးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီနေ့အားဖြင့်ကျွန်တော်တို့စိတ်ကြိုက်လူကိုရွေးပြီးတော့ကျွန်တော်တငယ်ချင်းတွေပေါ့နော် friend တွေရဲ့ဟာတွေကိုပေါ့နော် friend တွေရဲ့တငယ်ချင်းကိုရွေးပြီးပို့လို့ရတယ်မပို့ခြင်းလည်းရတယ်ဘယ်သူဘယ်သူကိုမပို့ခြင်းဘူးဆိုလည်းရတယ်ဘယ်သူဘယ်သူကိုတီးတန့်ပို့ခြင်းလည်းဆိုလည်းရတယ်ဆိုတဲ့အကြောင်းတင်ပြရင်းနဲ့ကျွန်တော်ဒီဗီဒီယိုလေးကိုဒီမှာပဲနှီးကုန်းချုပ်ချင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုတင်ပြရင်းကျွန်တော်တို့ like share comment လေးတွေရေးပေးဖို့နောက် like share လေးတွေလုပ်ပေးဖို့မေတ္တာရခံပါတယ်အထူးသဖြင့်အသစ်သစ်သောမိတ်ဆွေများကတော့ကျွန်တော်ရဲ့ဒီYouTube channel လေးကိုကန်းကော် channel ကို subscribe လုပ်ပေးခြင်းဖြင့်ကူညီပေးဖို့မေတ္တာရခံပါတယ်အဲ့တော့မိတ်ဆွေတို့ရဲ့ subscribe ကကျွန်တော်တို့ရဲ့အသစ်အသစ်သောဗီဒီယိုတင်ပြတော့ကိုများစွာထောက်ကူဖြစ်မှာဖြစ်ကြောင်းကြော်ကြရင်ညီကုန်းချုပ်လိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်